တာမှုရှိတဲ့ပုံမကောင်းမနိုင်တဲ့အတွက်ဒီဖုန်းခေါ်တဲ့ပုံကိုအတန်းသွင်းထားနိုင်ပါတယ်ရှင်မင်္ဂလာပါခင်ဗျာဝေမာနီကောဆန္ဒမှာဆက်ဆိုပါရစေကျွန်တော်လည်းစတဲ့မှာဝေမာနီနဲ့ပတ်သက်ပြီးပါမယ်စစ်ဆောင်ရပေးအောင်လည်းခင်ဗျာမောင်လေးဒါအမ wave center ကိုဖုန်းဆက်တာတန်းဆို3ခေါက်ရှိပြီနော်3ချိန်မြောက်ပေါ့ပထမရှင်း2ယောက်လဲဖုန်းကိုချက်ချသွားရအမဖုန်းကိုလေအစင်မပြေတာဗာလဲဆိုတော့မနေ့ညက10နာရီခွဲဝန်းကျင်73ရက်နေ့ည10နာရီခွဲဝန်းကျင်မှာအမအမိုင်တဲနံပါတ်တစ်ခုထဲကိုဖုန်းပေးထည့်တယ်တခါထည့်2000ပေါ့နော်ထည့်တဲ့အချိန်မှာ तू ကပတ်စောရိုက်ထည့်ပြီးမှ तू ကလှုပ်ဆောင်မှုမအောင်မြင်ပါလို့ပြောတဲ့ကြောင့်အမထက်ကနှိမ့်လိုက်တယ်3ချိန်နှိမ့်လိုက်တယ်3ချိန်ဆိုတော့2003ခါဆိုတော့6000 तू ကအကောင့်ထဲကဖြတ်သွားတယ်ဒါပေမဲ့ဟိုဘက်ဖုန်းနံပါတ်ထဲကိုကျပေလုံးဝမဝင်ဘူးပြီးလို့ရှိရင်အမရဲ့ဒီ wave ထဲမှာလည်းမှတ်တမ်းလုံးဝမရှိဘူးဒါပေမဲ့ပတ်စံ6000ကကျတော့ပျောက်သွားရောအမနဲ့ရတဲ့ဒီမှာကျွန်တော်ကတော့ဆက်ဆက်ထားလေးရောတရားလေးဆက်ဆက်ထားတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့အဆင်ပြေမှုတွေရှိပါသလားခင်ဗျာကြံပြောပေးပါအောင်နော်အမနဲ့ရတဲ့ဒီမှာကျွန်တော်ကတော့ဆက်ဆက်ထားလေးတွေ့ရတယ်ခင်ဗျာဆက်ဆက်ထားတဲ့ကိစ္စလေးနဲ့ပတ်သက်ပြီးတော့အဆင်ပြေမှုတွေရှိခဲ့ပါသလားခင်ဗျာမရှိဘူးလေဖုန်းကဆက်ချသွားတော့ကိုရာမခဏစောင့်မေးတော့တယ်မှတ်တမ်းတွေကိုစစ်ပေးမယ်လို့ပြောပဲဖုန်းစောင့်နေဆိုဖုန်းကကြသွားတာချပလိုက်တာလားကြာလားမသိဘူးဟုတ်ကဲ့ခင်ဗျာအမနဲ့မိုင်းဝေးကောင်းနေရနေပြီးတော့ဖုန်းပိတ်တွေဖြစ်နေတဲ့အခါမှာဝေးကောင်းနေရနေပြီးတော့ငွေတွေဖြတ်သွားပြီးတော့ဖုန်းပိတ်တွေကမရောက်ရှိဖြစ်နေရလားခင်ဗျာဟုတ်တယ်အခုထိကိုမရောက်ဘူးအမကလည်းစောင့်နေခါတိုင်းလို့ဆိုရင်ပေါ့နော်ဟိုဘက်ကမဝင်ဘူးဆိုရင်ကိုယ့်ရဲ့ wave account ထဲကို auto ပြန်မြဝင်လာတတ်တယ်အဲ့ဆိုအမစောင့်နေပေါ့နော်မနေ့ညကလေးအခုထိစောင့်နေဆိုတော့အမစီကိုလည်းမဝင်လာဘူးဟိုဘက်ကလည်းလုံးဝမဝင်ဘူးဆိုတော့အမကဒါဖုန်းဆက်ကြည့်ရပြီးတော့ပတ်စံ6000ကမများဘူးဆိုပေမဲ့အမတို့ကဒါရေရှည်တုံးတာလေးတာကိုဟုတ်ကဲ့ခင်ဗျာအမနဲ့ဖုန်းပေးနေဝယ်ယူခဲ့တယ်လုပ်ငန်းစဉ်အားကြီးအမလေးပြပြပေးလို့ရမလားခင်ဗျာအဲ့ဒီလုပ်ငန်းစဉ်နံပါတ်ကိုမပေါ်တာအမစီမှာအမအဲ့မတိုင်ခင်မှာကိုယ့်နံပါတ်တက်ကိုထည့်တဲ့ဟာတော့ပေါ်တယ်ဒါပေမဲ့မနေ့ညကအဲ့ဒီတယောက်တည်းကိုပဲအမ2003ချိန်နှိပ်လိုက်တဲ့ဟာဝိမတန်းကိုမပေါ်ဘူးလုပ်ငန်းစဉ်နံပါတ်ကိုမပေါ်မနဲ့ပတ်စံကျတော့ဖြတ်သွားတယ်ဟိုဘက်လည်းမရောက်ဘူးဟုတ်ကဲ့ခင်ဗျာအမနဲ့ဖုန်းပေးနေဝယ်ယူခဲ့တယ်စိတ်နိုင်နေတဲ့ရစတဲ့ကိုကျွန်တော်ပြပြပေးလို့ရမလားခင်ဗျာ73ရက်နေ့ည10နာရီခွဲဝန်းကျင်ဟုတ်ကဲ့ခင်ဗျာဖုန်းပေးနေဝယ်ယူခဲ့တယ်ဟိုပမာဏလေးပြပြပေးလို့ရမလားခင်ဗျာတခါထည့်6000တခါထည့်2000နဲ့3ခေါက်ဆိုတော့6000အဲ့ဒီဖုန်းပေးဖြစ်တဲ့နံပါတ်ကိုပြောပေးရအောင်မလားဟုတ်ကဲ့ခင်ဗျာလက်ထပ်တွေဖုန်းနံပါတ်လေးပြပြပေးလို့ရမလားခင်ဗျာ693 6699 6699တစ်လေးဟုတ်တယ်ဟုတ်ကဲ့ခင်ဗျာငိုလဲသူရဲ့ဖုန်းနံပါတ်လေးပြပြပေးလို့ရမလားခင်ဗျာငိုလဲသူရဲ့ဖုန်းကတီခုခေါ်တဲ့ဖုန်းပဲ89488319ပဲဟုတ်ကဲ့ခင်ဗျာကျွန်တော်ကစားနေပြီးတော့မရဲ့မြန်မှုတွေကိုစိတ်ထားဆောင်လေးစစ်စစ်ပဲပေါ်ကျွန်တော်မှနေတယ်ဖုန်းလေးခဏလောက်ခိုင်းထားပေးလို့ရမလားခင်ဗျာကင်ထားပေးမယ်မချနဲ့အဲ့လိုပြောချက်ချသွားလို့နော်ဟုတ်ကဲ့ခင်ဗျာအစမပြေမှုလေးဖြစ်သွားရင်တော့ကျွန်တော်ဘက်ကနေပြီးကျောင်းမှာမာနေခင်ဗျာဒီကောမရဲ့မြန်မှုတွေကိုစိတ်ထားဆောင်လေးစစ်စစ်ပဲပေါ်ကျွန်တော်မှနေတယ်ဖုန်းလေးခဏလောက်ခိုင်းထားပေးဖို့ကျွန်တော်မြစ်တာရက်ခံပါတယ်ခင်ဗျာအမပဲမြစ်တာရက်ခံနေမချနဲ့အမစောင့်နေမယ်ပုံမှန်များပြတော့ဝင်ပမာဏများထည့်သွင်းလုပ်ပြနိုင်ရင်လိုအပ်တဲ့ဖြစ်အစီအစဉ်တွေလိုက်ပါအသိစိတ်ကို Waste Money Official Website တွေမှာပေါ်နေရအဲ့မဲ့ on เนี่ยဘယ်နဲ့ချိန်ရှိနေ10ချိန်တော့ရှိပါမှာဒီကိစ္စနားတယ်ဒါစိတ်ကြကြပြီးပြန်မခေါ်လာတော့တဲ့သဘောမျိုးတန်းလို့ပတ်စံ6000ကကျော်လေမများဘူးကွာဘာမှမဟုတ်ဘူးဒါပေမဲ့ကိုကလည်းအဲ့ဒီဟုတ်ပြောမောင်လေးဟုတ်ကဲ့ခင်ဗျာကျွန်တော်ကနေပြီးတော့စစ်စစ်ရဲ့ခါမှာတော့လုပ်ငန်းစရိတ်တွေကလက်ဆောင်တဲ့ချင်းတွေအောင်လေးရောတွေ့ရတယ်ခင်ဗျာအမအနေနဲ့စရိတ်300လောက်တော့ဆောင်နေကြည့်ပါအောင်ခင်ဗျာစရိတ်300လောက်ဆောင်နေကြည့်ပြီးတော့မှဝေးကောင်လေးကိုလည်းငွေရပြန်နေပြီးမပေါင်းဖြစ်ပြီးဘူးတစ်ဖက်ကိုလည်းဖုန်းပေးလို့မရရှိဘူးဆိုတော့ရှိတော့မှလည်းကျွန်တော်ဝေးမယ်ဒီကောဆန္ဒတော့ပြန်နေပြီးတော့ဆက်ပြီးပြန်ပြီးလို့ရပါတယ်ခင်ဗျာဟုတ်ပြီအဲ့ဆို300စောင့်ပေးမယ်နော်ဟုတ်ကဲ့ခင်ဗျာဆက်မပြေမှုလေးဖြစ်သွားရင်တော့ကျွန်တော်ကနေပြီးတော့မှပါတယ်ခင်ဗျာဝေးမယ်ဒီနဲ့ပတ်သက်ပြီးတော့နောက်ထပ်ပါများကိုချစ်ဆောင်ရပြအောင်လည်းခင်ဗျာရတယ်မလို့နော်ဟုတ်ကဲ့ခင်ဗျာမိုင်းဝေးကတော့ဆက်မရှိပါဘူးကျွန်တော်စိတ်နှမကိုကြည့်ပြီးကောင်းတဲ့စာကိုဆရာဆရာတွေကိုတော့စာပြေဒီကောင်မအောင်များကမပြောရတဲ့တမန်ရပါခင်ဗျာကျွန်တော်တို့နေပြတဲ့ကျွန်တော်စာမိုးတွေပေါ့စစ်စစ်တဲ့မိုးစစ်တမပေးတဲ့ရဖောင်းကောင်းလည်းပြပေးမှဖြစ်လို့အမှန်တကယ်စစ်စစ်တဲ့မိုးများတော့ရရှိပါကဓမ္မမှာကြည့်ပြီးကြနေပြီးတော့နံပါတ်1ကတော့စစ်စစ်တဲ့မိုးတဲ့ဆောင်လေးဖြစ်ပါတယ်ခင်ဗျာဒီမှာရှိတော့နေရလေးဖြစ်ပါတယ်စိတ်တင်မှာစိတ်တင်မှာမကပေးရအောင်ပဲဒါပဲရ
3ရက်စောင့်ကြည့်မယ်3ရက်စောင့်ကြည့်လို့မဝင်လာဘူးဆိုလို့ရှိရင်ပြန်ဆက်မှာပတ်စံ6000ဆိုမများဘူးကွာဒါပေမဲ့ဘယ်ဟာမဆိုတိတိလေးရစားတာပဲအခုဒီတစ်ခါတို့6000စမ်းကြည့်ပဲ6000စမ်းကြည့်လို့မှဒီဘက်ကလူတွေကခေါ်စင်တာမင်းမင်းကြည့်မရှိဆိုနောက်ခါဆိုရင်6000နဲ့လုပ်ချင်လို့မှ9000နဲ့လုပ်ချင်လို့မှအဲ့ဒါမှနော်မတိနားမလဲလူဆိုလို့ရှိရင်တို့အများကြီးလုပ်စားမှာသူများပြောဆိုမယုံမသိရမလားမယုံဆိုတာဒါကလုကင်းလို့မရအောင်မြန်မာပြည်မှာနေရင်လုပ်ငန်းလုပ်တယ်ဆို KB wave ကဘယ်သူမှသုံးကြတယ်ဟုတ်စံ6000 3ရက်ဆောင်ပေးတဲ့ဒီမှာအဲ့ဒီပတ်စံဖုန်းပေ2000ဖြည့်ပေးတာလေသူများအကျိုးဆက်တာလည်းမဟုတ်ဘူးအခုစီမှာ customer ဈေးလာဝယ်လို့ဖုန်းပေထည့်ပေးတဲ့အနေနဲ့နော်ညီမလေးဖုန်းပေ2000ထည့်ပေးမယ်ဆိုပြီးဖုန်းနံပါတ်တောင်းဖြည့်ပေးတာနဲ့စတစ်ခါဖြည့်တော့အော်မဝင်ဘူးဆိုတော့ကိုကဖြည့်ပေးချင်တဲ့လူဆိုတော့ပေးချင်တဲ့လူဆိုတော့တစ်ခါဖြည့်2000 3ခါနေကြတယ်ကွာတော့6000လုံးကအဲ့ဒီ6000လုံးက customer တဲ့ကိုဝင်သွားတယ်ဆိုရင်တော့မှကိုကပြောလိုက်သေးတယ်ညီမလေးတို့အမ3ခါနေလိုက်မိတယ်လို့ဒါပေမဲ့ပတ်စံလည်းရုပ်သွားခါကျတော့ပေါ့နော်3ခါနေလိုက်မိရင်ညီမလေး6000လုံးပြီးသွားတယ်ဆိုမှဟာဒီ emoji လေးပဲပို့လိုက်တယ်တကယ်လို့အဲ့ဒီ6000 customer လက်ထဲရောက်သွားတယ်ဆိုရင်ညီမပြန်တောင်းမှာမဟုတ်ဘူးနောက်ပြန်တောင်းမှာမဟုတ်ဘူးဒါပေမဲ့အခုတို့ဒီ6000ဟိုဘက်လည်းမရဘူးဒီဘက်လည်းမရှိတော့တို့လောက်သွားတယ်ဒါပေမဲ့ဟိုဘက်ကိုလည်းညီမထည့်ပေးဦးမှာ KB ကနေပြီးတော့ဒါပေမဲ့စောင့်ကြည့်ပေးမယ်လာပြောပေးမယ်နော်ကြုံဝဲလိုရှိတာဟိုစိတ်ဖို့ရန်ကောင်းလာတယ်ကြီးကြီးလို့လေစိတ်တော်ကတော့မသိတော့ဘူးပတ်စံ6000နဲ့3ရက်ဆောင်ပေးဦးနဲ့တို့လုပ်ငန်းတော့အကြီးလုံးနေမှာကွာကြီးကျင်တယ်ကိုရီဆိုရင်ကိုရီလူနဲ့ဆိုရင်စိတ်တက်ကလုံးဝပွာတယ်နော်အဲ့လုပ်ငန်းကြီးဒီလိုမျိုး operator လောက်စားလို့ဆိုရင်ဆောင်းရုံဖို့ကောင်းတယ်သူများပတ်စံလည်းအဲ့လိုရိတ်တာဒါတော့ဟိုဗလဲ MB တွေရိတ်တာတွေနော်ဖုန်းပေတွေအကောင့်ဖုန်းပေတွေဖုန်းနံပါတ်တွေထည့်ထားတဲ့ရိတ်တာတွေပါမပါသေးဘူးပါလေဖုန်းပေတစ်ခါထည့်မှာမလားဖုန်းပေ3ခါနှိမ့်မှလိုက်တာကွာဟိုကဖုန်းကောစံနာကို3ခါဆက်မှဖုန်းကြိုက်တယ်နော်တေချာ